မိုးရာသီမှာအဖြစ်များတယ်မိမကိုမှုဆွဲတဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲဘယ်လိုကာကွယ်ရမလဲဆိုတာကိုမမြောက်ပြတ်ပြချင်ပါတယ်။အဲ့လိုလဲဆိုလို့ရှိရင်အခုမိုးအရန်ရွာတဲ့ချိန်မှာပေါ့နော်။များသောအားဖြင့်ရန်ကုန်မှာဆိုလို့ရှိရင်မိုးမြဲတမ်းရွာတယ်တောင်ပေါ်ဒေသတွေမှာဆိုမိုးမြဲတမ်းရွာတယ်ပေါ့နော်။အဲ့လိုနေရာတွေကအမျိုးသမီးတော်တော်များများအဖြစ်များတာပါမိမကိုမှုဆွဲတဲ့ပြဿနာမိမကိုမှုဆွဲတယ်နောက်မိမကိုတွေရှားတယ်ဒါမျိုးအဖြစ်များတယ်ပေါ့နော်။အဲ့လိုမျိုးတွေဖြစ်ပြီးဆိုလို့ရှိရင်မမျိုးကပထမတစ်ချက်နော်လောက်ရမှာကိုယ့်ရဲ့အောက်ခံပေါင်းမျိုးတေချာလေးရှော့ဖုတ်ပြီးမိကျွေတိုက်ပြီးတော့မှဝတ်ပါနော်နောက်တစ်ချက်ကကြတော့ကိုယ့်ရဲ့ဒီ private area ကိုတေချာလေးစေးကြောပေးပါတေချာလေးစေးကြောတဲ့အချိန်မှာလည်းဒီမိမကိုအတွက်အပြီးတန်ထုတ်ထားတဲ့ pH level ကိုတေချာထိန်းမှုပေးတဲ့ပစ္စည်းနော်စက်ပြားတွေနဲ့တေချာလေးစေးကြောပေးပါနောက်တစ်ချက်ကကြပေါ့နော်ဒီလိုမိမကိုမှုဆွဲနေတော့ရားတယ်ရားတော့ကုတ်တယ်ကုတ်တော့အနာတွေဖြစ်တဲ့အချိန်မှာမမျိုးတို့ရဲ့အမျိုးသမီးတော်တော်များများကိုယ့်ရဲ့နော် private area ဘေးနှက်ခမ်းလေးတွေမှာလေးတွေထားတယ်နောက်ပြီးပေါ့နော်မိတ်ပုံစံမျိုးလေးတွေဖြစ်လာတာမျိုးလေးတွေရှိတယ်အဲ့လိုမျိုးလေးတွေဖြစ်လာပြီဆိုလို့ရှိရင်လုံးဝကြီးအရန်ကိုအရားပြေဆိုပြီးသွားမကုတ်ပါနဲ့မကုတ်ဘဲနဲ့အမျိုးတို့ဥမိုင်စင်းကနေတိတက်ထုတ်ထားတယ်ပေါ့နော်မိမိကိုယ်တက်တိတက်ထုတ်ထားတယ်စီရွံလေးကိုကိုယ့်ရဲ့ private area ဘေးနှက်ခမ်းလေးတွေပေါ်မှာတေချာလေးလိမ့်ပြီးနော်ကိုယ့်ရဲ့ဖြစ်နေတဲ့ဒီအနာလေးပေါ်မှာပေါ့နော်ရှားလို့ပုတ်ထားတဲ့အနာလေးပေါ်မှာတေချာလေးဖွင့်လိမ့်ပေးပါအဲ့ဒါဆိုလို့ရှိရင်မိမိကိုရားတာတက်လာပါတယ်နောက်ပြီးအနာလေးတွေကလည်းဒီပါလို့ဒီတေချာလိမ့်မယ်ဆိုရင်ပျောက်သွားပါတယ်ရှင်ဒါလေးတွေကမမျိုးဖြစ်တက်မမျိုးမိုးရမှာဖြစ်တတ်တဲ့အရာမမျိုးကိုယ်တိုင်ခံစားရတဲ့အရာနော်ဒါကအခုမိုးအရန်ရွာရဲ့အဖြစ်များတဲ့အရာတချို့ဆိုရင်မီးမလာလို့ဆိုပြီးတော့အမောင်လေးမိကျမထိုးပဲအမြန်ဝက်လိုက်ရတာမျိုးရှိတယ်အဲ့ရနေစပြီးတော့မိမကိုရှားတာလေမိမကိုရှားတာနဲ့ကုတ်တော့အနာလေးတွေဖြစ်တာတွေမှုဆွဲတာတွေဖြစ်တတ်တယ်ဒါလည်းဥမိုင်စင်ကထုတ်တယ်ပေါ့နော် pH level ထိန်းပြီးတယ်စက်ပြားလေးနဲ့ဒီချာလေးကိုယ့်ရဲ့ private area ကိုစေကြောပြီးလို့စေကြောပြီးရင် baby care စီပါလေးနဲ့ဒီချာလေးကိုယ့်ရဲ့ private area ကိုလိမ်ပြီးပါเนาะအိမ်အောင်ရှင်တွေဆိုလို့ရှင်လည်းဒါလေးကမဖြစ်မနေစောင့်ထားပါဒီအတွဲကဒါလေးကိုစောင့်ထားခြင်းအပြင်ပါလေးတက်တာပြောက်ကင်းမလဲဆိုရင်ဖြူစင်းရတဲ့အနံ့ဆုံးထွက်တာလေးတက်တာပြောက်ကင်းမယ်နောက်ပြီးအိမ်အောင်ရှင်တွေဆိုရင်လေထွက်တဲ့ပြဿနာကိုသူကတက်တာပြောက်ကင်းပါမယ်ရှင်ဒါလေးကိုလိုချင်တယ်ရချင်တယ်ဆိုရင်ချက်ပေါက်မှာလာမှာလို့ရတယ်ဘိုင်းဝါဖုန်းဆက်မှာလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်